ACG product များစွာရှိတဲ့အနက်မှာ Taiwan Excellence Expo ပွဲမှာဆိုရင်တော့ ACG ရဲ့နောက်ဆုံးပေါ်အသစ်ဝင်ရောက်လာတဲ့ product 3ခုကိုလည်းခင်းချင်းပြသထားတာတွေ့မြင်ခဲ့ရပါတယ်ခင်ဗျာခင်းချင်းပြသထားတဲ့ ACG ရေချိုးကန်းသုံးပစ္စည်း3ခုအကြောင်းကိုလည်း ACG မှာ Sales and Marketing Supervisor ကိုဟင်းကိုကိုကိုလည်းအခုလိုမေးမြန်းတွေ့ဆုံခဲ့ပါတယ်မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပထမအဆုံးအနေနဲ့နာမည်လေးနဲ့ပြီးတော့ဒီ Manla Capital Company မှာဘယ်လိုတာဝန်ထမ်းဆောင်လဲဆိုတာသိချင်ပါခင်ဗျာ။ဟုတ်ကဲ့ကျွန်တော်နာမည်ကတော့ Hank Coco ပါ။ကျွန်တော်က Manla Capital မှာဒီ Sales and Marketing Supervisor နဲ့တာဝန်ထမ်းဆောင်နေပါတယ်ခင်ဗျာ။ဒီ Manla Capital အနေနဲ့ ACG Product တွေအမျိုးအစားပေါင်းဘယ်နှမျိုးလောက်တင်သွင်းလဲဆိုတာသိချင်ပါခင်ဗျာ။ဟုတ်ကဲ့ကျွန်တော် Mandala Capital ကဒီ ACG ရေချိုးကန်းသုံးပစ္စည်းတွေပေါ့နော်အမျိုးအစားပေါင်း186မျိုးလက်ရှိတင်သွင်းထားပါတယ်ခင်ဗျဟုတ်အဲ့ထဲကနေမှဒီလူကြိုက်များမဲ့ item 3မျိုးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဒီပထမကတော့ဒီကျွန်တော်ရဲ့ Super Light Twilight လို့ခေါ်တဲ့ဒီ AFC 230ပေါ့နော်သူကသူ့ရဲ့ Twilight တစ်ခုလုံးကို automatic ဒီ fully sensor နဲ့အလုပ်လုပ်ထားတယ်နောက်သူ့မှာဒီအနှံ့ဆုပ်ပေးတဲ့ snare တို့အညစ်အကြေးတန်းစင်ပေးတဲ့ snare တို့အချောက်ခံတဲ့ snare တို့ဒီမှာ sub function spare function တွေအကုန်ပါပါတယ်ခင်ဗျကျွန်တော်အာမခံအနေနဲ့ကြွေသားကို10နှစ်အာမခံပေးပြီးတခြား accessory တွေကိုတော့ဒီ1ရအာမခံပေးထားပါတယ်နောက်တစ်ခုကကြတော့ဒီ toilet နဲ့သုံးမဲ့ဒီ spa function ပါတဲ့ jacuzzi shower ပေါ့နော်သူကကြတော့ shower မျိုးစားထဲမှာသူက spa function ပါတဲ့ shower သူ့မှာဟိုလာဘာမတီးရီနဲ့ပြုလုပ်ထားလဲဆိုလို့ရှင်အနောက်က basement ကို stainless steel material နဲ့ပြုလုပ်ထားရဲ့အရှိကတော့ဒီအခြေအရာတွေခံနိုင်တဲ့ဒီတော်ုံနဲ့မကွဲကွဲမလဲတဲ့ပေါ့ဒီ strengthened glass လို့ခေါ်တဲ့ material ကိုအသုံးပြုထားပါတယ်ခင်ဗျတို့လည်းအာမခံနေနဲ့ကျွန်တော် 1 year ပေးထားပါတယ်ဟုတ်နောက်တစ်ခုဒီ shower နဲ့လိုက်ဖက်မဲ့ဒီ cabinet basin နဲ့လည်းကျွန်တော်မိတ်ဆက်ပေးပြရစီဒီ cabinet basin ကကြတော့ဒီလို shower နဲ့ရှင်နဲ့အရောင်ပုံစံတူပေါ့နော် design တူထုတ်လုပ်ထားတာပေါ့နော်သူဆိုလို့ရှိရင်ကျွန်တော်ဒီ basin မှာ cabinet ပါမယ် basin ပါမယ် faucet ပါမယ်ကျွန်တော် complete set ပါခင်ဗျအဲ့ဒီဟာလေးဆိုလို့ရှိရင်လည်းကျွန်တော်ကြွေသားကိုကြတော့အာမခံ10နှစ်ပေးထားပြီးတော့တခြားဒီ faucet နဲ့ cabinet ကိုကြတော့အာမခံ1 year ပေးထားပါတယ်ခင်ဗျပစ္စည်းတွေဝယ်ပြီးသွားရဆိုရင်လိုမျိုးအိမ်နိုင်ငံရောက်ပေးတဲ့ service အပိုင်းတွေရောရှိလားခင်ဗျဟုတ်ကဲ့အဲ့လိုမျိုး service လည်းရှိပါရဲ့ကျွန်တော်တို့ delivery ကိုတော့ Yangon region ဆိုလို့ရှိရင်တော့ကျွန်တော်တို့ free port ပေးပါရယ်ခင်ဗျပြီးတော့ပေါ့နော်ဒီဝယ်ယူပြီးတဲ့ customer တွေအတွက်ဘယ်လိုမျိုး service တွေပေးရဆိုတဲ့အပိုင်းလည်းသိချင်ပါတယ်ဟုတ်ကဲ့ဝယ်ယူပြီးတဲ့ customer တွေကိုတော့ကျွန်တော်တို့ဘက်ကဟို throwback warranty ပါတဲ့အတွက်ကြောင့် warranty ကာလအတွင်းမှာသူတို့ဖြစ်မဲ့ဒီ error တွေရော problem တွေတော့ကျွန်တော်ဘက်ကအကုန်လုံးတာဝန်ယူပြီးဖြေရှင်းပေးပါရယ်ခင်ဗျဟုတ်အခုလိုဖြေကြပြီးတော့ကျေးဇူးတူပဲတရှိပါရယ်ခင်ဗျဟုတ်ကဲ့ကျွန်တော်လည်းအကုန်လုံး MRD4 အများကြီးကျေးဇူးတင်ပါရယ်ခင်ဗျပြည်သူများခင်ဗျာထိုင်ဝမ်နိုင်ငံတို့အရေးအသွေးမြင့်ရေချိုးကန်းသုံးပစ္စည်းများဖြစ်ကြတဲ့ ACG product အကြောင်းကိုမြန်မာ event park မှာကျင်းပပြုလုပ်ခဲ့တဲ့ Taiwan Excellence Expo ပွဲမှာတဆင့်ကြည့်ရှုလိုက်ရတဲ့အတွက်ကျေးနပ်အားရမယ်လို့ထင်ပါတယ်ခင်ဗျာဆက်လက်ပြီးတော့လဲရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်နေတဲ့ပွဲအခမ်းအနားများကိုရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေရိုက်ကူးတင်ဆက်ပေးအောင်မှာမလို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါရခင်ဗျာကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ